လုံးပဲမင်္ဂလာပါရှင်ချိုကူကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့တော့အမဲသားစင်ကောချင်းဆက်ဟင်းလေးချက်စားပါမယ်နော်တငယ်ချင်းတို့ like ပါကြည့်ရှုအားပေးကြပါအောင်ရှင်ဟုတ်ကဲ့အရင်ဦးဆုံးဂျင်းကိုချစ်ပါမယ်ရှင်။အဲဆိုကျွန်မဒီအဲ့ဂျင်းကိုပေါ့နော်အရေးညှစ်ဖို့အတွက်ချစ်တာပါရှင်။ဟုတ်ကဲ့ပြီးသွားရင်တော့ကျွန်မဒီအမဲသားကိုပေါ့နော်နှုံနဲ့စင်ကောလေးလှုပ်ထားပါလားရှင်။ပြီးသွားရင်တော့အဲ့ဒီအမဲသားတွေကိုကျွန်မတို့အရသာနှဲပါမယ်နော်။ဂျင်းကိုအရေးညှစ်ပြီးတော့ထည့်ပါမယ်ရှင်။အရေးလေးလည်းညှစ်လိုက်တယ်ကျွန်မအဖက်ကလေးလည်းထည့်ပါတယ်နော်ပြီးရင်တော့အချိုမှုတ်ထည့်ပါမယ်ရှင်စားထည့်ပါမယ်ရှင်ဆက်နှင်းထည့်ပါရှင်ပြီးရင်တော့မဆလာထည့်ပါရှင်ဇီယာမှုတ်ထည့်ပါရှင်ပြီးရင်တော့အရသာဝင်အောင်ပေါ့နော်အားလုံးသမအောင်တေချာလေးနေပေးပါမယ်ရှင်ပြီးရင်တော့ကျမတို့ဒီ15မိနစ်နိုင်ဝက်လောက်ခဏနှက်ထားပါမယ်နော်အရသာလေးဝင်အောင်ပေါ့နော်ဟုတ်ကဲ့အရသာဝင်အောင်နှက်ထားတဲ့အချိန်မှာပဲကျမတို့ဒီခရမ်းကျင်လေးလှီးပါမယ်ရှင်။ချင်းဆက်အတွက်ပေါ့နော်။အချင်းအတွက်ကိုကျမခရမ်းကျင်လေးလှီးပါတယ်ရှင်။ခရမ်းကျင်လေးတွေကိုတေးလေးတွေလှီးပါမယ်ရှင်။ဟုတ်ကဲ့ပြီးသွားရင်တော့အဆက်အတွက်ကိုငရုတ်သီးစိမ်းကိုကျွန်မထက်ချမ်းလေးတွေလှီးပါမယ်နော်။ရင်ဦးဆုံးအညာချွေပါလေရှင်။ပြီးရင်တော့အဲ့လိုလေးတွေချမ်းပြီးတော့ပေါ့နော်။ကျွန်မလှီးပါလေရှင်။အဆက်ကြိုင်တော့ငရုတ်သီးစိမ်းကိုများထည့်ပါနော်အဆက်မကြိုင်တော့နည်းနည်းထည့်ပေါ့ရှင်โอเคအရင်ဦးဆုံးပိုးပူလာပြီဆိုရင်တော့ကျမတို့စီထည့်ပါမယ်နော်စီပူလာပြီဆိုရင်တော့တိတ်ထားတဲ့ကြက်သွန်အဖြူနေထည့်ပါရှင်ထုံးစံအတိုင်းပေါ့နော်ကျမတို့ကြာလေးစီတက်မယ်ကြာလေးမှွေပေးပါမယ်စနွင်းလေးထည့်ပါတယ်နော်ကျက်သွန်ကိုကြာလေးနဲ့ရဲအောင်ပေါ့နော်ကြာလေးမှွေပေးပါမယ်ရှင်
ပြီးရင်တော့ငရုတ်သီးအစိမ့်မှုတ်ထည့်ပါတယ်ရှင်ကြာလေးစီတက်ပါမယ်နော်နှင်းချက်တဲ့အခါမှာကြာစီတက်နိုင်ကောင်းပါတယ်နော်ပြီးရင်တော့ကျွန်မငရုတ်သီးအကျန်းဘက်ကလေးထည့်ပါတယ်ရှင်နည်းနည်းဆက်ကလေးစားခြင်းတဲ့အတွက်အကျန်းဘက်လေးထပ်ထည့်ပါတယ်နော်တကယ်ချင်းတို့ကတော့အဆက်မစားနိုင်ဘူးဆိုရင်တော့ဒီအကျန်းဘက်မထည့်လဲရပါတယ်နော်အစိမ့်မှုတ်ကလေးနဲ့ပဲချက်လို့ရပါတယ်ရှင်အဆက်တို့အချိုတို့အငံတို့ကတော့ကိုယ်စိတ်ကြိုက်လုပ်လို့ရပါတယ်နော်ပြီးတော့ရင်တော့ကျွန်မခရမ်းကျင်ပြီးထည့်ပါတယ်ရှင်နည်းနည်းလေးကြည့်ရမှွေပေးပါမယ်နော်ပြီးသွားရင်တော့ငရုတ်သီးစိမ့်ထည့်ပါမယ်ရှင်ဒီချာလေးမှွေပါမယ်နော်ဒီမှာစီလေးနည်းတဲ့အတွက်စီနည်းနည်းထပ်ထည့်လိုက်ပါရှင်ခရမ်းကျင်လေးတွေကိုနည်းနည်းလေးဣတဲ့အဖြစ်ပေါ့နော်ကြာလေးမှွေပေးပါမယ်ပြီးသွားရင်တော့ကျွန်မစောစောကအရသာနေထားတဲ့အမဲသားစင်ကောတွေထည့်ပါရှင်ဒီဟင်းလေးကလည်းထမင်းမိန်ပါတယ်နော်အမဲသားကိုရိုးချက်စားဒါထက်စားဒီလိုမျိုးလေးပေါ့နော်ချင်းဆက်ကလေးဆိုတော့လေထမင်းကိုပေါ့နော်တစ်မျိုးမိန်စေပါလေရှင်ငယ်ချင်းတို့ချက်စားကြည့်ကြပါနော်တေချာလေးအဲ့ဒီအမဲသားနဲ့ခရမ်းကျင်လေးတွေနဲ့ကိုသမအောင်ပေါ့နော်တေချာလေးမှွေပေးပါမယ်ရှင်ကြာလေးလုံးပါမယ်နော်ရေမထည့်သေးပါဘူးနော်ကြာလုံးရပါမယ်ရှင်အနံလေးကလည်းတော်တော်မှွေးပါတယ်နော်ဇီယာရယ်မဆလာရယ်ကျွန်မထည့်ထားပါရှင်ပြီးရင်တော့ကျွန်မပြင်းတော်သိမ်းလေးလည်းအုပ်ပါမယ်နော်ရေလေးထည့်ပါမယ်ရှင်ရေကိုအရန်အများကြီးလည်းထည့်ကြမလို့နည်းနည်းဆက်ကလေးပေါ့နော်ဘာလို့အမဲသားလည်းဒီစင်ကောလောက်ထားတဲ့အတွက်မာမနေတော့ဘူးပေါ့နော်အဲ့ဒီအတွက်ကျွန်မရေဆက်ကလေးထည့်ပါမယ်ရှင်ပြီးရင်တော့အဖုံးအုပ်ပြီးတည်ပါမယ်နော်ဟုတ်ကဲ့နည်းနည်းလေးဆူလာပြီဆိုရင်တော့ဟိုဘက်ဒီဘက်လှန်ပြီးတော့မှွေပေးရပါမယ်ရှင်ဟုတ်ကဲ့အဲ့လိုနဲ့ပဲအဖုံးလေးအုပ်လိုက်တည်လိုက်လုပ်ပါမယ်နော်ဟုတ်ကဲ့ကျွန်မမဆလာထပ်ထည့်ပါရရှင်အနံ့ကိုမှွေးပြီးတော့ပေါ့နော်စားကျင်စပွဲဖြစ်အောင်လို့ကျွန်မအမွှေးနံ့တာကိုနည်းနည်းလေးများများထည့်ပါရရှင်ပြီးရင်တော့ပြင်းတော်သိမ်းလေးအုပ်လိုက်ပါရရှင်ချကန်လေးမှာပေါ့နော်နည်းနည်းလေးရေခမ်းစားပြုတ်ပြီးဆိုရင်တော့ကျွန်မတို့ပြင်းတော်သိမ်းအုပ်ပါမယ်ရှင်ဒီချာလေးမှွေပေးပါမယ်နော်ပြင်းတော့တင်အုပ်ပြီးတော့ကျမတို့အဖုံးလေးတစ်ချက်အုပ်ပေးပါเนาะဒါမှသာဒီအနှံ့လေးကအထဲထဲမှာလှိုင်ပြီးတော့မှုေးနေအောင်ပေါ့เนาะဟုတ်ကဲ့ကျမအရသာမြည်ကြည့်ပါမယ်ရှင်ဟုတ်ကဲ့အခုဆိုရင်เนาะချလို့ရပါပြီเนาะခုဆိုရင်เนาะအရသာကောင်းမွန်နဲ့ထမင်းစားလို့လဲမိန်နဲ့အမဲသားစင်ကောချင်ဆက်ဟင်းလေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်เนาะ